ညမဘောတော့ပြိုင်ပြီပေါ့နော်ဘယ်လိုမျိုးစိတ်ကူးနဲ့ပြိုင်ဖြစ်တာဆိုသိကြနာခင်ဗျဟုတ်ဝိုင်းလေးကြတော့ဒီ Miss World ပြန်ပွဲကဒီဘယ်လိုပြောမလဲပထမဆုံးအချိန်ပေါ့နော်ပြန်ပြီးတော့ကျင်းပဒီမြန်မာနိုင်ငံမှာပေါ့နော်အဲ့ဒါဆိုအရန်ပါဝင်ခြင်းနဲ့ပေါ့နော်ဘာလို့လဲဆိုတော့ဒီပြန်ပွဲကြီးကကြတော့အရန်ဟိုပြိုင်ပွဲအရန်များတယ်ပွဲငယ်လေးတွေလည်းအများကြီးအရန်များတယ်ပြောချင်တာကတော့ဟို challenge အရန်များတယ်ပေါ့နော်ဟိုပြီးတော့ talent ဆိုလည်း talentအဓိကအသားပေးတဲ့ပွဲရှိတယ်ပြီးတော့ top model တို့တခြား multimedia award တို့အများကြီးပေါ့နော်ပြီးတော့နှစ်စဉ်သူတို့နိုင်ငံမှာလည်းအချိန်အများကြီးကျင်းပလာတဲ့အခါမှာကိုယ့်နိုင်ငံကမြန်မာနိုင်ငံသူတယောက်အနေနဲ့ပေါ့နော်ဝိုင်းပါဝင်ခြင်းနဲ့ပေါ့နော်ပြီးတော့ဒီတကယ်လို့ Miss World ဒီမှာ Miss World မြန်မာပေါ့နော်မရခဲ့ရင်တော့မှသွားမဲ့ခီယာတီစင်ကာပူတို့ဘန်ကောက်တို့မှာသူတို့ training ပေးဖို့ရှိရယ်ပေါ့နော်အဲ့ဒါကြီးအရင်စိတ်ဝင်စားတယ်အဲ့လိုဆိုဝိုင်းလည်းလုံနိုင်မယ်ထင်တယ်ပေါ့နော်ငါစမ်းကြည့်ခြင်းနဲ့ပေါ့ဆိုပြီးတော့အမေတို့နဲ့တိုင်ပင်ပြီးတော့ပြန်ဖြစ်သွားတာဩဟုတ်ကဲ့ပါခင်ဗျမြန်မာလေးရောဟုတ်ကဲ့ဟိနေနဲ့ကြာပေါ့နော်ဒီ MissPageantry တွေမှာပြိုင်ဖို့အတွက်စိတ်ကူးမရှိခဲ့ဘူးပါ哦ဒါမဲ့ဘယ်လိုဖြစ်လို့ပြိုင်ဖြစ်လဲဆိုတော့ဒီအမပြောသလိုမျိုး Miss World ကဒီမြန်မာပြည်မှာပထမတစ်ခါကျင်းပတဲ့ပွဲလည်းဖြစ်တယ်ပွဲကြီးလည်းဖြစ်တယ်အဲကြောင့်မလို့မြန်မာနိုင်ငံအတွက်ကိုစားပြုတယောက်ပြင်တခြားနိုင်ငံအတွက်ပေါ့နော်တခြားနိုင်ငံရှိမှာဟိုမြန်မာပြည်ကို represent လုပ်ပြီးအကောင်းဆုံး good impression လေးပေးချင်တော့ပါပြီးလို့ရှိရင်လည်းအခုလောလောဆယ်ဟင်းကြောင်းတက်နေရဲ့ subject ပေါ့နော် major ကလည်းအဲ့လိုမျိုး media journalism part ဆိုတော့အဲ့ journalism part နေပြီးတော့ voice တစ်ခုရလာလို့ရှိရင်ဒီမြန်မာနိုင်ငံအတွက်တခုအကျိုးရှိရဲ့အလုပ်လေးတခုတော့လုပ်ချင်လို့ဒီ Miss Myanmar World ထဲမှာလည်း opportunity တွေ့တော့လည်းဝင်ပြိုင်လိုက်တာပါပြီးရင်ကိုလည်းအမျိုးစင်ခေါ်ကြည့်ရပါတော့ကိုရေးချင်းဘလို့ဘလို့ရှိလဲဆိုတာဟုတ်အဲ့ဆိုရင်ပြိုင်ပွဲမှာတွေ့ခဲ့တဲ့မမေ့နိုင်တဲ့အမှတ်တရလေးအရှင်ပြပြပါဦးအမှတ်တရရတော့အများကြီးပါပဲသူက training ကတရက်နေ့ကစပြီးတော့ဗောနော why no ပေးရဆိုလေ day 1နေ့ကလည်းအဲ့လိုအမှတ်တရလည်းပေးကြတယ်ပြီးတော့တကယ်အမှတ်တရတွေကတော့ဒီ overseas သွားတဲ့အချိန်တွေပေါ့နော်ဟိတ်နဲ့ဝိုင်းနဲ့ဆိုအဲ့လိုအရန်ကန်ဆက်တယ်လို့ပြောရမယ်ဒီ fountain နေ့ရစပြီးတော့နောက်ဆုံးနေ့ပေါ့နော်ဟိတ်နဲ့တွေ့ရပြီးတော့pending ကိုသွားဖို့ဆိုပြီးတော့မှသူတို့ဟိုစပိန်ပေါ့နော် formula မတူတဲ့သူ6ယောက်ယူရတော့ဒီ miss 19ယောက်ကနေပြီးတော့ယူရတဲ့အခါမှာလဲ2ယောက်အတူတူ main night တော့လဲ wine တို့သွားရတယ်ပေါ့နော် wine တို့ညအောင်ပါတယ်ပြီးတော့ဟိုပါလဲ food cap ကိုသွားတော့လဲ helicopter စီးတော့လဲမဲထပ်လိုက်တယ်4ယောက်ပဲပေါ့နော်အဲ့မှာလဲ wine တို့2ယောက်ထပ်ပါတယ်ဆိုတော့အဲ့လို2ယောက်အတွေ့အကြုံကတော့ပိုများရဲ့ရှင်အမှတ်တရတွေရတော့ဟုတ်ဟုတ်ကဲ့ပါကိုနေနေပါတော့အခုရှင်ပြန်လာစဉ်မှာဘယ်လိုအရာရဲ့ကိုအတွက်အခက်အခဲကြီးမားရဲ့လို့ထင်မြင်စမိလဲဟဲ့ဟဲ့ပြောမယ်ဆိုလို့ရှိရင်အခက်အခဲအကြီးဆုံးကအခက်အခဲကတော့များပါတယ်ရင်ဆိုင်လာရတာလေပထမဦးဆုံးကတော့ဟင်းရဒီနုပညာတိုင်ဝိုင်းနေရလည်းမဟုတ်ဘူးအဲကြောင့်မလို့ကိုတီးတဲ့လောက်အင်းနဲ့ကလေးလာကိုလေးလာကဲတမရကိုတုံးယူပြီးတော့လေတုံးချရတာပေါ့အဲပြီးလို့ရှိရင်ဒီနောက်တစ်ခါအခုလဲပြိတက်လဲတိမှာပါမြန်မာစာဟုတ်စကားတွေ့စကားပေါ့နော်ဒါမဲ့ဟို social skills ကတော့ဟင်းကိုယ်တိုင်ကကျတော့competent လို့ထင်ပါတယ်ဘာလို့လဲဆိုတော့ဟိုမြန်မာပြည်မှာပဲနေတာနေလေးတိတ်မရှိတော့လေဒီမြန်မာစာတခုပါပဲဟင်းကိုယ်တိုင်လဲမြန်မာဟို language တွေတခြားဟာတွေနည်းနည်းပါးပါးလေ့လာထားပါတော့တရားနိုင်ငံကြားရဲ့သဘောကြောင်လို့မျိုးပြောတတ်တယ်ဟုတ်ကဲ့ဟုတ်ခင်ဗျအဲ့ဆိုရင်အခု miss တရားမဖြစ်ခင်နဲ့ miss ဖြစ်ပြီးတော့ဘွားမတူတော့လေမတူတော့ဆိုဘာတွေများပြောင်းလဲသွားရှိတယ်အနေထိုင်နေပါလေဟုတ်အနေထိုင်ကတော့အများကြီးပြောင်းလဲရပါတယ်ဘာဖြစ်လို့လဲဆိုတော့ကိုကအရင်လိုဝိုင်းဆိုလဲဒါဂီတဘက်ကနေစပြီးတော့ခြေလန်းလန်းခဲ့ရပါတော့အဲ့လို့ဆိုတော့ကိုကအရင်တော့ကိုအစိုးရတယောက်အနေနဲ့ယက်တီနေနေအခုဒါ miss မယ်မြန်မာတယောက်အနေနဲ့ပေါ့နော်ယက်တီရတဲ့အခါမှာတော့ကွာခြားမှုကအများကြီးရှိပါတယ်ဟိုပထမဆုံးအနေနဲ့ကဝိုင်းကဒီအစိုးရဆိုအတန်ဂယုဆက်ရတယ်ဟိုတိတ်ပြီးတော့မှဒီခန္ဓာကိုယ်အလှပါတယ်တိတ်ဝိုင်းမလုပ်ဘူးစိတ်လည်းဝင်စားဘူးငွေလေးရအိမ်မှာဆိုလဲအရင်အလှကြီးမပြေဘူးပေါ့နော်အဲ့လိုပဲနေလာအဲဒါပေမဲ့အခုလိုရသွားပြီးတဲ့အခါကျတော့ကိုရဲ့ဒီခန္ဓာကိုယ်ပိုင်းပြီးတော့ဒီစားတောက်တာပေါ့နော်အဆအဆအရာအားလုံးကဒီဆလွယ်ရပြီးတော့တဲ့အခါမှာကျတော့နိုင်ငံတနိုင်ငံလုံးစာကြီးဖြစ်သွားပြီပေါ့နော်ပြီးတော့ဒီ crown ဆိုတာလဲဝိုင်းတို့ဒါဘယ်သူပဲဖြစ်ဖြစ်ပေါ့နော် first runner second runner ဒီ winner ပဲဖြစ်ဖြစ်ပေါ့ဒီ crown ဆောင်းလိုက်ပြီးမဲ့ crown ရဲ့အောက်မှာကျတော့အဲ့လိုတနိုင်ငံလုံးစာကြီးရှိနေတာပေါ့နော်ဘယ်သူပဲဖြစ်ဖြစ်ဟိုဝိုင်းဆိုလဲဝင်နိုင်ရပြီးမဲ့ကိုနောက်မှာ first runner up တည်ရှိတယ်ဝိုင်းတစ်ခုခုပေါ့နော်ဟိုဘာတစ်ခုခုရှိခဲ့ရင်နောက်မှဒီ miss တွေကကိုရမှာပဲလေအဲ့လို့ဆိုတော့အကုန်လုံးကအများကြီးပေါ့ပြောင်းလဲသွားတာအများကြီးပါပဲအပြုမူအားစအနေထိုင်ပြောဆိုပို့ပြီးတော့စင်ချင်ရတယ်ပေါ့
ဟုတ် Okay ဟင်းရကြတော့ဟိုចောင်းသားဘွားလာတယ်ဆိုတော့လေဒါမဲ့ចောင်းသားဘွားမှာလဲကိုကိုကိုအလှလဲနေပွားကြိုက်တော့လေအာနေနေပပtake care look care ပါတော့เนาะဒါပေမဲ့အရင် extreme လည်းမဟုတ်ပြီးလို့ရှိရင်ကို့ဝါဒနာနဲ့ light tight နဲ့ပေါ့เนาะအရင်တော့ကလည်းအကစားဆို basketball လည်းဆိုရယ်ဘောလုံးလည်းကန်တယ်ဆိုတော့နည်းနည်း feminine ဖြစ်တဲ့ sports လည်းမဟုတ်ဘူးအဲ့ကြောင့်မလို့ကိုအကြီးလာတော့အဲ့လိုမျိုး background နဲ့ဒါပေမဲ့နောက်ကြတော့လည်းကဖြစ်တယ်ဆိုတော့နည်းနည်းပါပါထောက်ကူပြုတာပေါ့เนาะ posture တွေဘာတော့ညာတော့ဟုတ်ကဲ့ပါအာပြန်ဝဲမှာဆိုရင်ဝိုင်းလေးဖြည့်သွားရမိကုန်းလေးရှိရလေအဲ့နဲ့ပတ်သက်ပြီးတော့လည်းနည်းနည်းလေးဟိုအကြောင်းအရာလေးဒီခုနည်းနည်းဟူရပဲပြရရရှိရပါအဲ့မိကုန်းနဲ့ပတ်သက်ပြီးရောဝိုင်းလေးနည်းနည်းပါပြောစင်သေးလေဟုတ်အာမိကုန်းကတော့ဒါပြန်မဝင်9ရောက်ဖြည့်ရတယ်ဗောနော်အာအဲ့နည်းကလည်းအရင်ဘယ်လိုပြောမလဲညီမတို့အရင်ထူးကြတဲ့ညတညဗောနော်အရင်လည်းထူးဆန်းနေညီမလက်ခံသွားတယ်လေတခုရှိရဗောနော်လူတယောက်ကဟိုဘလောက်ပဲဟိုဘယ်လိုပြောမလဲတော်ပါစီဘလောက်ပဲကြိုးစားပါစီဗောနော်ကံတရားဆိုတာလေအရင်ကြောက်ကိုကောင်းနေဗောနော်ဆိုတော့ညီမတို့ဆိုလည်းဒီပြန်ပွဲတောက်လျှောက်ဒီ16ရောက်လုံးဝဘသူရမဲဆိုတော့လုံးဝမှန်လို့မရဘူးဘာလို့ဆိုတော့တနည်းအားမတော်သွားရင်နောက်တနည်းအားမနောက်တစ်ယောက်တော်သွားတယ်လို့အမှတ်တရတိတ်ပြီးတော့မကွာကြဘူးဗောနော်အဲ့လို roll လေးတက်လိုက်ကြလားအဲ့လိုလေးရှိရဲ့ဆိုတော့ဒီ grand fight နဲ့ညကြတော့လဲဖြစ်ချင်တော့ brown နဲ့ခရဲရအောင်ဒီ engine နဲ့ဟာအရန်တက်ဆက်တဲ့ရှင်နေရပါဘောနော်အဲ့လိုမျိုးလေးတော့အားအားလေးကပြောစရာရှိသွားတာဘောနော်အာနောက်တစ်ခုကကျတော့ဟိုမေခွန်းမေးရဲ့အပိုင်းလေးပေါ့မေခွန်းကကျတော့ဒီပြန်မဝင်ငါးရအောင်ဖြေးရတယ်ပြီးတော့ညီမကလည်းနောက်ဆုံးကျတော့တိချက်တင်မိုးလင်ကမေးတာဘောနော်မေးရအခါမှာလဲဒီ miss တယောက်ဖြစ်ဖို့အတွက်ဒီအထွေတွေဘဟုတုတဘယ်လောက်ထိလိုအပ်လဲပြီးတော့အာဘယ်လိုလေ့လာလဲဘောနော်အဲ့လိုမေးရအခါမှာကျတော့ဒီညီမတို့ဒီ Mr. Brian ကနေပြီးတော့မှသူ training ပေးရပေါ့ပေးရအခါမှာအမေကအမေဖြေပြီးပေါ့နော်ဒီ30 second မေးအချိန်ရမယ်ပေါ့ပရိသတ်ကြီးရအခါမှာလည်းအဲ့30 second တွင်မှာကိုကဘယ်လိုမျိုး expression ကောင်းကောင်းနဲ့ဖြေမလဲဆိုတာလေးကိုရဲ့ confident ကိုဘယ်လောက်ရှိလဲဆိုတာကိုဒိုင်းနေရအဓိကဟိုဘယ်လိုပြောအကဲဖြတ်ပေးတာပေါ့နော်အဲ့လိုကြတော့ညီမအမေကခေါင်းစဉ်လည်းမလွယ်အောင်ပေါ့စိတ်ကိုအတက်နိုင်ဆုံးရှော့ချပြီးတော့မှအဲ့လိုဒီ miss ရဖြစ်ဖို့ဆိုတော့အဓိကဒီကိုနိုင်ငံရဲ့ချစ်စရာကောင်းတဲ့ဒီရင်ကျေးမှုတွေပေါ့နော် delay တွေကိုအကြမ်းမြင်ဖြစ်ဖြစ်အသေးစိတ်ဖြစ်ဖြစ်သိရှိဖို့အများကြီးလိုအပ်ပါတယ်ဆိုပြီးတော့တခုံဖြေလိုက်တယ်ပေါ့နော်အဲ့လိုဖြေလိုက်တဲ့အခါမှာတော့ဒိုင်းနေကအဓိကညီမဒီဘလို response လုပ်လဲပေါ့ဘလို့တုံ့ပြန်လဲပေါ့ဒီမေးလိုက်တဲ့အမေးဖြေပေါ်မှာမျက်နှာအပြုံးကအစအမှုရတွေပေါ့နော်အားလုံးကြည့်တော့ဟိုဘာဖြစ်ဖြစ်ညီမတောက်လျှောက်ကလည်းဒီ training မှာ camp တွေမှာလည်းအမှတ်တရလည်းရှိသေးတယ်လीဒီနေ့ပြိုင်ပွဲ၅ခုတည်းမဟုတ်ဘူးပေါ့နော်ဆိုတော့အားလုံးပေါင်းလိုက်တဲ့အခါမှာအမှတ်ကလေးကနည်းနည်းလေးကွာသွားတယ်ကွာသွားပြီးတော့မှညီမ top လို့ဝင်တာဖြစ်သွားတာပေါ့နော်ဟုတ်ညီမအထင်တော့အရင်ကန်တရားနဲ့လည်းအရင်ဆိုင်နေရှင့်ဟုတ်ဟုတ်မယ်နော်ဟုတ်ကဲ့ပါဟောပြီးတော့အခုသိကျင်တာပြိုင်ပွဲတစ်ခုရဲ့ရလာတစ်ခုထွက်လာပြီဆိုရင်အကြောင်းအရာမျိုးစုံကတွက်ဖက်ပြီးတော့ပါလိမ့်ရှိရပေါ့နော်အဲ့ဒီနဲ့ပတ်သက်ပြီးတော့ဝိုင်းလေးနေနဲ့ဘယ်လိုမျိုးအာတုံ့ပြန်စကားပြောကြချင်ပါလဲခင်ဗျဟုတ်အာဒီမှာကြတော့လေအဲ့လိုတစ်ခါလေးကြာရှိတယ်ပွဲပြန်ပွဲတွေလောက်ကြာရေပေါ့နော်ပွဲတစ်ပွဲပြီးသွားတဲ့အခါမှာကြာလို့ရှိရင်ဟိုအခု miss ပြန်ပွဲဆိုအဓိကကတော့လူစိတ်ဝင်စားမှုအရင်များတယ်ပေါ့နော်ပြီးတော့ miss တယောက်ဖြစ်ဖို့ဆိုတာကကြာတော့လူတွေကအဓိကအပြင်ကြည့်ကြတာဒီဘယ်လိုပြောအပြင်မိုင်းပေါ့နော်လှပမှုတို့အဲ့လိုမျိုးကြီးကြတယ်အဲ့တော့ကြီးတဲ့အခါမှာသူတို့ကြိုက်နှစ်သက်တဲ့သူရွေးကြတယ်ပေါ့နော်ရွေးတဲ့အခါမှာဝိုင်းတို့ကြတော့အလှပရွေးမဟုတ်တော့ဘူးတခြားညီမတို့မသိရဲ့ဒီပြိတ္တတွေမသိရဲ့နောက်ွယ်မှာဝိုင်းတို့ညီမတွေစ조사ရတာအများကြီးရှိတယ်အဲ့လိုဆိုတော့တကယ်ရလာတဲ့ရလက်အပေါ်မှာချုပ်ပြိတ္တတွေကမကျေနပ်တာရှိသလိုကိုနှစ်သက်တဲ့အမှုပညာရှင်ကိုမပေးလိုက်ရတဲ့အခါမှာဟိုတချို့ကအဲ့လိုဒီပွဲကြီးကမကောင်းဘူးလို့ပါတော့အဲ့လိုပြောခံရတာလေးရှိရပါတော့ပြီးတော့ missဆိုတာကြတော့လေတနိုင်ငံလုံးကိုစားပြူတယောက်ဖြစ်လာတဲ့အတွက်ပို့ပြီးတော့လူတွေတတိထားမိလာမယ်။ကိုပြောတဲ့ဟာအစအသေးမွားအမားလေးကအစအကြီးဖြစ်သွားနိုင်တယ်ပေါ့နော်။ဟုတ်ပါရဲ့။အဲ့လို့ဆိုဝေဖန်မှုတွေတိုက်ခိုက်မှုတွေကတော့ဝိုင်းတို့ဟိုညီမတွေအကုန်လုံးမှာပဲဒါခံရတယ်။ဒီပွဲပြီးတဲ့အခါမှာလည်းတကယ်ဟိုဘယ်လိုပြောမလဲထိုးနှက်မှုတွေပေါ့နော် Facebook ကအများကြီးပါပဲမိသားစုတွေအကုန်လုံးလည်းပြောခံရတယ်။အဲ့လိုမျိုးအများကြီးပေါ့နော်ဝေဖန်မှုတွေဒါပေမဲ့ညီမတို့ယုံကြည်ထားတာကိုယ့်ရဲ့ယက်တီမှုပေါ့နော်အတန်ရှင်းဆုံးအဖြူစင်ဆုံးနဲ့အကောင်းဆုံးကြိုးစားခဲ့ကြတယ်ဆိုတော့ညီမတွေအကုန်လုံးကတော့ဒါပျော်ပျော်ရွှင်ရွှင်ပဲဘာမှဟိုမနာလိုတာတွေလည်းဘာမှမရှိဘူးပေါ့နော်ဆက်လက်ပြီးတော့ညီမတို့ကိုယ်လက်ပြတန်တန်နေပေါ့နော်ဟိုနိုင်ငံအကျိုးပြုဖို့ပဲရှိပါတယ်ဟုတ်ဟုတ်ကဲ့ပါမေကုန်းလေးညားပါပြီပြီးရင်တော့ဂိမ်းဆော့ကြမယ်နော်ဟုတ်ကဲ့ဟုတ်ကဲ့ပြီးသွားရင်တော့ miss မြန်မာဘဝအလှမယ်လေးနဲ့ကျွန်တော်ဂိမ်းဆော့ပါအောင်မယ်ခင်ဗျာ